အားလုံးမင်္ဂလာပါဗျာကျွန်တော်ကတော့နူပါလော်ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော့ကိုပပ်ဂျီမိုဘိုင်းလေးလာမယ့်စီဇန်အသစ်စကားကလေးအသစ် C5S13 မှာတွေ့မြင်ရမယ့် tier reward တွေနဲ့ပတ်သက်ပြီးဖော်ပြပေးတော့မှာပဲဖြစ်ပါတယ်ဗျာ C5S13 မှာဘယ်လို ပုံစံ tier reward တွေရရှိမလဲဗီဒီယိုလေးကိုစအောင်ချီးဖို့တိုက်တွန်းလိုပါတယ်ဗျာညာဘက်မှာပေါ်ဗျာကျွန်တော်